ရန်ကုန်မြို့ရှိမင်္ဂလာဆေးမှာအထက်လိုက်ကိုယ်စားလှယ်များရွေးချယ်ပွဲကိုဧပြီလ29ရက်နေ့ကရွှေမင်္ဂလာဆေး၅ဌာနမှာကျင်းပခဲ့ပါတယ်။မင်္ဂလာဆေးကိုယ်စားလှယ်စုစုပေါင်း28ဦးကိုဈေးအတွင်းမှာဆိုင်ကန်းဖွင့်လှစ်ထားတဲ့ဈေးဆိုင်များမှရွေးချယ်ပေးရမှာဖြစ်ပြီးရွေးကောက်ပွဲကျင်းပနိုင်ဖို့အတွက်အဆင့်ဆင့်ဆောင်ရွက်ခဲ့ကြောင်းကိုရန်ကုန်မြို့တော်စီမံသားရေးကော်မတီမှတာဝန်ရှိသူတို့ကအခုလိုပြောပါတယ်။ဈေးမှာကျွန်တော်ဘာသာသာသနာလူမှုရေးဆိုတာရှိတယ်။ဘုရားဘာသာမြန်မာနိုင်ငံဖြစ်တဲ့ဈေးမှာမပေါ့ရက်ခွက်ပဲပြောတယ်လို့ရှိတဲ့ပုံမူတည်ပြီးတော့သူကိစ္စရတယ်ဌာနဆိုင်ရာလုပ်ငန်းကြီးနဲ့အဲမမောင်ကြီးဒီဘာသာရေးလူမှုရေးစုပေါင်းနဲ့ဈေးဈေးသာအကျိုးတွေနော်ဒီအကျိုးတွေဆောင်ရနိုင်ဖို့အတွက်ဒီဈေးသာရေးအဖွဲ့ရှိတာသူအထက်လွှာလိုက်နော်ဈေးဈေးသာကုစရည်ဆိုတော့ဒါရှိတဲ့နေတာနောက်တစ်ခါပါလဲဆိုတော့ဒီဈေးဈေးမှာဆိုင်ကမောင်းဈေးတော်ညော်ရှိတဲ့ပုံမူတည်ပြီးတော့တစ်ခါချင်းရတလွာချင်းမှာရှိတဲ့ဈေးဈေးသာအားလုံးကိုကျွန်တော်တို့ဌာနဆိုင်ရာပဲဖြစ်ဖြစ်ရောဈေးဈေးသားကိုတိလို့ဒီတဲ့အရာပဲဖြစ်ဖြစ်ပြောကြားခြင်းလဲဆိုပြောခြင်းတဲ့စကားပေါ်မူတည်ပြီးဒီဈေးတဲ့အားလုံးကိုကျွန်တော်တို့ကဟိုပြောကြားဖို့အချိန်ပေးရမယ်နေရာပေးရမယ်အဲအဲ့လိုလေးတွေခက်ခဲလေးရှိမှာအဲ့တော့ဒီကိုယ်စားလှယ်ရွေးချယ်စားရတဲ့ဒီကိုယ်စားလှယ်တွေကိုကျွန်တော်တို့ကတစ်ဆင့်ပြောကြားခြင်းအပြင်ဈေးဈေးသားတွေကိုသင်ပြန်ပါနဲ့သူတို့ယုံကြည်မှုရှိတဲ့ဒီနေရာမှာပြောကြားခြင်းအပြင်လုပ်ငန်းတွေရွေးချယ်ကံကိုယ်စားလှယ်များမှာဈေးအတွင်းဆိုင်ကမ်းဖွင့်လှစ်ရောင်းချနေတဲ့သူများသာဖြစ်ပြီးကိုယ်စားလှယ်သက်တမ်းနဲ့လုပ်ပိုင်ခွင့်ကိုတည်တည်ချာချာသတ်မှတ်ထားခြင်းမရှိသေးကြောင်းကိုအခုလိုပြောပါတယ်။ဘောလုံးစီကတော့ကျွန်တော်တို့ကတော့ဟိုသက်တမ်းဆိုတာကကျွန်တော်တို့ကတော့ဟိုတည်ချက်ကဒီဈေးကြီးပြန်လဲတိဆောက်ပြီးတဲ့အထိတော့ကျွန်တော်တို့ကရထားတာနော်ဟုတ်တယ်လေခုနပြောလို့ပါချိုးကမလုံးနိုင်တာလို့ရှိမယ်။ဈာမကြီးမကောင်းတာရှိမယ်။အဲ့လိုဟာမျိုးကြရင်လည်းကျွန်တော်တို့ပြန်လဲပြီးတော့ပြင်ဆင်ဖွဲ့စည်းတဲ့ရင်လည်းဖွဲ့စည်းမှာပဲတက်တာတော့။နော်အဲ့လိုသူတို့ရဲ့လုပ်ပိုင်ခွင့်တွေဆိုတာကတော့ပေါင်းစပ်ညီနိုင်ပြီးတော့ဒီစည်းစားရဆန္ဒနဲ့နော်ဟိုခဏဆိုင်ရနေပြီးတော့လမ်းညွှန်ချက်တွေပေါ်မူတည်ပြီးတော့ဈေးစည်းစားလိုက်နာဆောင်ရွက်နိုင်ရန်အတွက်ဘဝချက်တွေဆောင်ရွက်ပေးနိုင်ရန်အတွက်ပေါင်းစပ်ညီနိုင်တဲ့အဖွဲ့လေးဖြစ်မင်္ဂလာဈေးမှာဆိုင်ကမ်းပေါင်း6000ရောက်ရှိပြီးအထက်လိုက်ကိုယ်စားလှယ်များကိုတစားလင်းတဦးနှုတ်ကကိုယ်စားလှယ်9ဦးစီရွေးချယ်ပေးခဲ့တာဖြစ်ပါတယ်။မင်္ဂလာဈေးမိလောင်ကျွမ်းမှုမှာစက်သိန်းပေါင်း36000ကျော်ဖြည့်ဆည်းဆုံးရှုံးခဲ့တာဖြစ်ပါတယ်။